jueves y ahora. Mala liba, buena vela. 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 Buena ตัวอะไรแกแล้วเฉ็ดแกมาตัวกูร้านแล้วตะลาลงก็တော့တကယ်เฉ็ดไปอ่ะเฉ็ดไปပါတယ်ตัวอ่ะเนี่ยตัวน้องเดียวกูแล่นไปเผ็ดไปไล่ตาวะแล้วไส้ก็ไม่ก้าวมาอ่ะเจ้าก็ไม่ก้าวดาแม้ตัวเฉ็ดกันออกมาเลยเนี่ยย่องมาดิไส้กวยเนี่ยไม่ให้พ่นไหนมาสิอ่าย่าย่องมาดิดูเอาไว้ก่อนไส้กวยเนี่ยไม่ให้พ่นพี่แล้วดีๆไม่ก้าวเลยก็สไลด์ไปหมดเลยปูพี่แล้วก้าวหมดเลยสิๆไปไหนมาสิรู้กูเนี่ยย่องก็ดิบ
ို့ပေါ့နော်ပြီးဟိုနာဒီနာရဲ့ပေါ့နော်ပစ္စည်းလိုက်ကြည့်ပါမန်လေးကတော့ခုရအောင်။ဟုတ်ကဲ့မန်လေးကတော့အချက်တလောက်ကိုမန်လေးမှာ3-4ပွဲလောက်တော့ရှိပါလား။ပွဲပဲရှိရလား။မန်လေးကပွဲနေပဲလား။ပွဲပါပဲ။ဟောပွဲကြောင့်လား။ဒီကတော့ရည်သားနေပါ။ဟုတ်ကဲ့။မန်လေးအဆိုကဘူးလာတိကြတဲ့ပုံပဲ။ဟမ်။ဘူးလာတိကြတဲ့ပုံ။တိပါအောင်မန်လေးကနေလို့ကောင်းတယ်လေအစားစားရလေပွဲနော်။အဲဒါကြောင့်မန်လေးကိုချစ်တာနေအောင်တော့မန်လေးကအရင်ရောက်ပြည့်တယ်။အဲ့တူမလည်းမန်းလေးမှာပါပဲ။ကိုလည်းမန်းလေးမှာပါပဲ။ပါလေမန်းလေးမှာပါရှိတာ။အလုပ်ကိုအလုပ်တွေကပြောတာမန်းလေးကပုံပြ။မန်းလေးတွေမှာမန်းလေးရာရှင်မော်ရာတော့အမြဲတွေ့ပါရဲ့။မန်းလေးအမှန်တမ်းပြောရင်တော့အော်ဒီမန်းလေးမှာကျတော့ဘယ်လိုပြောမလဲ။ကောင်းလေးတွေကောင်းမလေးတွေအကုန်ချောတယ်။နောက်တစ်ခုကမန်းလေးသူမန်းလေးသားတွေကကျတော့ဟိုအခုညီရိုင်းမဲ့တက်တယ်။နောက်အစားတောက်လို့ဆိုရှယ်ကောင်းတယ်။ချေမန်းလေးရောလေး weight ကိုမနေထိုင်ရတော့စားစရာတွေတအားကောင်းတယ်ပေါ့နော်ချဲဆိုအမှဟိုအာဆင်နယ်ထွင်းကျော်တို့တည်ရမလောက်ပြီးလို့ရှိရင်ဟိုသစင်မေလေးဟိုကျတော့ဥပိန်နာဟာတွေတို့နောက်အများကြီးဥမိုင်းကောဟာဟိုပါတယ်ပင်လယ်စာတွေအကုန်ပေါ့နော်အများကြီးပါပဲစားပြစ်တယ်ပေါ့နော်ပြီးတော့အခုဆိုလို့ရှိရင်ဒီကောင်းမိုင်ပါလေအဲ့ကအစားတော့လို့ဆိုလည်းရန်ကောင်းတယ်ချဲတော့လည်းပဲအခုပတ်ပြီးတော့စားနေအောင်ပတ်စားမန္တလေးရောက်ပတ်စားမန္တလေးစားစားတွေပြောတာပါစားစားပြောစားပဲလားစားရပါတော့စားတမျိုးတည်းပါမယ်ဘာတို့ ਵੇਂ နေဆိုတော့အဲဒီပါပဲဟောပွဲလိုက်သွားစားတော့ဘာချောင်းပါလဲအချားဘလိုဘလိုဟိုပါရေအမှန်တော့ပါသေးချင်ပါတယ်ရေးသားရပါလေမသွားချင်ပါတယ်သူများရေလို့အားကြပါတယ်ဒါပေမဲ့အဲ့လိုမျိုးပေါ့နော်တေးချာမရှိသေးတာအားကြပါတေးချာကိုယ်ချပြလိုက်ရင်သိရမလားအဲ့လိုမျိုးမကျိန်းသေးတော့မှဆိုလို့အဲ့လိုမျိုးတနာတယ်အဲ့အဲ့လိုပဲပေါ့နော်အတူတူပဲတကယ်ချင်းတွေပဲသွားပြတာများပဲပေါ့နော်ကျတော့လေကျွန်တော်ကတော့အတိုင်းလေးပွဲတယ်ဟုတ်ကဲ့ကျွန်တော်ကတော့အမျိုးမျိုးဖြစ်တယ်ဆိုတော့ပြောပြပါဦးမင်းတို့ဘာဘယ်တော့မှအသေးမကွဲဘူး။ तू ကမှဘယ်တော့မှ fall နဲ့မလတ်ဘူးပေါ့နော်။ဘာလို့လဲဆိုတော့ तू ကရီးစားကိုတလောက်ကိုတယောက်ထားတယ်။အဲ့တော့မှ flip တာ9ယောက်လောက်အရန်ရှိတယ်။နောက်ပြီးရင်ရီးစားအရန်များတယ်။ပြီးရင်ရီးစား तू ထားတဲ့ရီးစားသည်20မကျော်ရပေါ့နော်။ပြီးရင်အသားရီလှရမယ်။တန်ရှင်းတက်ရရမယ်။ fall ပြည်နေတယ်လို့ပဲ။ရက်ချေရမယ်။အဲ့လိုမျိုးပေါ့နော်။ तू က तू ကြိုက်တဲ့လူတိုင်းကလည်းချောချောလေးတွေပဲ။နောက်ပြီးတော့အသက်20မကျော်ပြီးလို့ရှိရင် तू ကလည်းအရန်ချစ်ကြတယ်။ तू ကလည်းချစ်ပါတယ်။တလောက်နဲ့3လောက်ချစ်တယ်နော်။အဲ့လိုပြောလိုက်ရီးစားကထပ်မရတော့ဘူး။လောလောရီးစားမရှိကြည့်တယ်အခုကတော့သူကြီးသားမရှိပါဘူးဟုတ်ကြုံလာရင်သူကကျတော့ပုံမှန်လေးကြည့်တာစော့ကြည့်တယ်သူကစော့ကြည့်စော့လဲကြည့်တယ်အဲ့လိုမျိုးဘဲတယ်လဲကြည့်တာပဲနော်စော့ရောဘဲရောအကုန်ကြည့်တယ်အင်းဆိုတော့မထရပါပဲဒါပေမဲ့လေချစ်လိုက်အရင်ချစ်ခံတာတော်တော်စိတ်ညစ်တာထောက်တောင်ပြေးပါအရင်ချစ်ခံရတာအဲ့လိုမျိုးသူများတွေကွာအချစ်ခံဖို့တောင်းဆိုနေပဲသူကအမြဲတမ်းအချစ်ခံရတယ်သူ့ကိုဆိုတကယ်ပြောတာတုံငုံငုံတည်နေအဲ့လိုကိုချစ်ကြတဲ့လူတွေပဲအကုန်ထားသမျှကြည့်တာနဲ့ချစ်တယ်ဘာတွေဆွဲဆောင်ချားရလဲတော့မသိဘူးအဲ့ဒါကြောင့်အဲ့ဒါမဟုတ်ဘူးအဓိကတော့ဒီကတူပေါ့နော်ဘာပြောနေလဲဒီအောင်လန်းနေမဟုတ်တကယ်တော့ပါနော်မတော့တော်ကင်းနဲ့ချုပ်တတ်တာပေါ့နော်အဲ့လိုမျိုးဆိုတော့အစကားလေးနေနဲ့ကိုပဲတစ်ဖက်လူကအရေးပြောအောင်ပြောနိုင်တာပေါ့အဲ့လိုမျိုးဆိုတော့အဲ့လိုသူကစော့ကြည့်ပဲကြည့်ပစ္စလေးတစ်ခုလေးနေပဲပေါ့နော်ဘာပြောနေလဲဒီစကားပြောတတ်ဖို့ပဲလေတော်တယ်လို့ဘုရားသူစရာပါရှာလေးလာအတွက်ကြီးပါပဲဟုတ်တယ်လာပဲစတဲ့နှစ်ယောက်ကကြာဘာလို့ဆိုတော့အချစ်တွေကိုပေါ့နော်ရယူထားပါဘာလို့ဆိုတော့အချစ်ရှိရင်လည်းကမာတဝက်ကိုမင်းပိုင်နေဆိုတော့ကျေတော့ကတချမ်းလောက်မကတော့တဝက်မကတော့ပိုင်နေရတယ်ပေါ့အဲ့ဒီအချစ်တွေကြာမှာနေရာတော့အခုချိန်ညူပြိုနေရပါတော့ဟုတ်တယ်ကျေတော့အိမ်တော်လည်းမပြုတ်သေးပါဘူးဟုတ်ဘယ်လိုမမေးမဲ့ဟမ်အားတော့နောက်ကလိုက်ပြီးလေးလာကြပါတော့အလုံးနဲ့နဲ့ရှုပ်နေတော့ပါအဲဘလို့ဥပမာအလုံးကဘယ်သူနဲ့ရှုပ်တာလဲအလုံးကအဲ့ဒါရှုပ်တာကဘယ်ကြောင့်ဟုတ်လဲသူကတော့ဒီကူကတော့ဘာလို့ပြောလဲသူဟုတ်တယ်ဘယ်ကူနဲ့လားမသိဘူးနော်မိဘူးကမကြိုက်ဘူးမိဘူးက
ဘယ်လိုပြောမလဲမိဘကလည်းညဆိုမအိတ်ဘူးနေကင်းဆိုအိတ်တာနှိုးလို့မရပုံစံလည်းမကြရမကြိုက်ဘူးဟုတ်ကဲ့ကျင်းပြပါဘယ်လိုပြန်ကြလဲအမှန်တမ်းပြောရင်တော့ကိုယ်ကျူကတော့ချဲ့ရဘယ်လိုပြောမလဲကျေးဇူးရှင်တွေကတယောက်ပါပဲဘာလို့ဆိုတော့ချဲ့သချင်းစပောက်တဲ့အချိန်မှာပေါ့တကယ်ကိုယ်ကျူဆိုတာဟိုစီနီယာပေါ့ချဲ့ဦးနေနဲ့ဆိုစီနီယာဖြစ်တယ်ဒါပေမဲ့ तू ကအဲ့အချိန်မှာလည်းလုံးဝကွာဝဲခံမဲ့အာဒီချဲ့ကိုအာဟိုဘယ်လိုပြောမလဲလူငယ်တယောက်လိုပဲပေါ့နော်အရန်ကိုလက်တွဲခေါ်တယ်အဲ့အချိန်မှာလည်းချယ်ရီဆိုပြီးတော့ချက်ချင်းပွဲချိတ်ပေးတယ်အဲ့လိုတိတ်ချောင်းသူပထမဆုံးခေါ်ပေးတာ join ပေးတာပါပဲဟောနာချက်အတွက်ကျေးဇူးရှင်နေမှာပါဟဲ့ပြူဘယ်တော့မှပြူပြူတယောက်လည်းရမှာလေအဲ့နာပြူမပြူပြူတယောက်လည်းတော့ဘလောင်းနဲ့ဟိုဖြစ်ဖြစ်မယူနိုင်ဘူးယူလောလောဆယ်ဒါလွတ်လပ်တယ်အခုဘဝကိုအရင်စိုက်ပါတယ်အဲ့တည်းရခုံမဲ့တယ်ဒီဘဝကိုမဲ့ရခုံမဲ့နဲ့စားလိုက်ချောက်လို့ရတယ်ဟုတ်တယ်ဟုတ်ဘယ်လိုပဲမကိုလည်းကိုချီပဲလေဘယ်လိုပဲသူဆိုလည်းအဲ့လိုပဲအမြင်ကကားတစ်စီးနဲ့လေဖတ်သွားတယ်ဖတ်သွားနေတာအဲ့လိုမျိုးအဲ့ဒါလေးဆိုတော့အိမ်တော်ပြုတ်လို့ရှိရင်ကျတော့မရဘူးလေချေတို့ကျတော့အဲ့လိုဆိုတော့အိမ်တော်ပြုတ်ဖို့ကတော့စဉ်းစားတာပါရှင်ဟုတ်တနည်းအားသွားမယ်ဥပမာဖတ်ရသွားမယ်ဆိုရင်ဖတ်ရမှာဘာလို့ရှိလဲနည်းနည်းရှော့ရှော့လေးကိုပစ္စည်းကလေးလေးလောက်သူနဲ့ပတ်လေနော်ညှိုးနဲ့သွားမယ်ဆိုမျိုးနဲ့မှာဘာလို့ရှိလဲဥပမာတော့လမ်းဆန်းပြီးတော့နုကြိုးရပါရဲ့ဟုတ်တယ်ဟုတ်ဒါမဲ့ तू ကအမှန်တမ်းပြော तू ကတကယ်လည်းအချစ်ခံရမှာ तू ကိုယ်တိုင်ကလည်းတလားလောက်ကတော့တကယ်ချစ်ပေးတာချစ်ပေးပါတယ်တော်ဝမ်းနေတာ तू ကနောက်တစ်ယောက်ကိုလှမ်းပြီးတော့ဖြတ်ပလိုက်တာပေါ့နော်အဲ့ဒါစိတ်တော့မကောင်းပါဘူးအချစ်တော့မကောင်းတော့ဒါမဲ့ तू ကအချစ်ခံခံပါတယ်တစ်ယောက်ပြောပြီးတော့ကားလေးလှောက်ရှောက်ပေါ့ရှိတယ်အာကျတော့နှစ်ယောက်တိုင်ပင်ထားတာတော့တချင်းလုံးမယ်လို့စတယ်ကတချင်းလုံးနေရတော့တော်တော်ကြာပြီရောလုံးမယ်ပြောတယ် तू ကတခြားဟာတွေပဲပတ်ပြီးတော့လုံးနေပတ်ပြီးတော့အဲ့လိုလုံးနေလုံးနေရပေါ့နော်အဲ့တော့တချင်းကမကောင်းမရောက်ဘူးပေါ့နော် तू တချင်းတွေပါတိတ်မလုံးဖြစ်ဘူးပေါ့နော်ကိုယ် तू ကကျတော့အဲ့လိုပေါ့နော်အဲ့ဒါကတော့သူတို့ရဲ့ live ကလည်းကိုယ်တို့ကြတော့အဲ့လိုအဆင်ပြေတဲ့ live မှာရှိတယ်ပေါ့အဲ့တော့ तू ကသူလုံးချင်နဲ့လုံးလို့ရတယ်မလုံးချင်နဲ့မလုံးလို့ရတယ်ဆိုတော့ तू ကဟိုတချင်းလေးတွေကို तू ကတကယ်ဟိုမှာ तू စိုက်ပါတဲ့အချိန်လောက်ပဲပွဲဆိုလဲလက်ခံပြီးတော့ဆိုပြတယ်အခုနောက်ပိုင်းတော့ဒါပြန်ဆိုမှာပေါ့နော်ဟုတ်တယ်အခုနောက်ပိုင်းတော့ပြန်ဆိုပါတယ်လို့နှစ်ယောက်လုံးတွေ့ပြီးခေါ်လို့ရပါတယ်ဟုတ်ဟုတ်တယ်ပါပါပါပဲနေတိုင်းသားတိုင်းသွားတိုင်းသားတိုင်းအဲ့တိုင်းတော့ပေါ့ဟိုလေကိုယ်တူကကြတော့လေဟို positive thing ကအရင်များတယ်သူက positive vibe ပဲသူကအရင်အကောင်းမြင်တယ်သူဘယ်တော့မှဟိုသူ့ရဲ့ world ဝင်ချက်မနော်သူအများသူများရအောင်ပြောရဲ့ချက်ကိုလေးစပြီးတော့ဟိုဘာနည်းနည်းလေး social မှာစပြီးတခြားသုံးတဲ့အချိန်မှာပေါ့နော်မင်းတို့ပိုင်အောင်ချိန်မင်းတို့ပိုင်ကိုအတူယူမဟုတ်ဆိုမင်းတို့ပိုင်ဘယ်တော့မှ negative thinking နေတော့ဟိုပေါ့နော်အဲမကောင်းတဲ့အရာတွေပေါ့နော်စိတ်မပြေရပါဘူးသူဘယ်တော့မှသူမတင်ဘူးပေါ့နော်သူတင်တာဆိုသူ့အမိနဲ့ပတ်သက်တဲ့ emotional ခံစားချက်တွေလောက်ပဲသူတင်နေချာဟိုပေါ့နော်လူမျိုးပြဿနာတွေပါသူဘယ်တော့မှသူ့မှာမရှိဘူးသူမတင်ဘူးပေါ့နော်အဲ့လိုမျိုးဆိုတော့သူအဲ့ဒါတွေတူယူတယ်ပေါ့နော်။ तू ကအရန်နေတတ်ထိုင်တတ်တယ်။ပြီးတော့လူတွေပုံမှန်အကောင်းမြင်တယ်။သူ့ပုံမှန်မဟုတ်တာလောက်ရရင်တော့မှ तू ကအဲ့လိုဂိတ်ဆုံးတီး तू ကနက်ကလပ်ပဲလောက်လိုက်တာ။ဘယ်တော့မှအဲ့လိုလိုက်ပြီးတော့မပြောဘူး။အဲ့လိုပြန်အောင်လည်းအရန်ကောင်းတယ်။ The first bite ရမ်းများပါတယ်ဟုတ်။စိတ်ထားတတ်တာ။စိတ်ထားတတ်တယ်ရမ်းထားတယ်။နေတတ်သွားပါဟုတ်တယ်။ကျွန်တော်လည်းအဲ့လိုပဲ तू ကတူယူပြီးတော့လေချိုးကိစ္စဆိုအဲ့လိုနက်ကလပ်လောက်လိုက်တာ။အဲ့လိုတော့တကယ်ဒီဘက်ကမှာကြာကျွန်တော်ဆိုရှယ်မီဒီယာမှာဆိုတော်တော်များလူငယ်တွေရောလူကြီးတွေရောပါတော့အတခုခုဖြစ်လာရင်တော့ဒီကနေပဲတက်ရှင်းတယ်တက်ပြောတယ်ဒါမျိုးပေါ့သူ့မှာအဲ့ဒါတွေမရှိဘူးသူတော်နိုင်အောင်ပေါ့နော်ဟိုအရင်ကြီးရင်တော့တမျိုးပေါ့ဒါတချို့ကိစ္စတွေလောက်ကတော့သူကလုံးဝနက်ကလပ်လောက်ထားတာပေါ့အဲ့ဒါမျိုးမရှိဘူးဟုတ်ဟုတ်ကဲ့ပါဝယ်ပေးပါအောင်ကျွန်တော်လည်းဒီမှာတော့တကယ်ဘယ်လိုပြော quality ရှိတယ်ပေါ့နော်သူတို့စိန်တယ်တွေနဲ့ပြီးတော့မှမနေရဆိုလည်းအရန်ရောင်းရတယ်အဲ့ဒါမဖွင့်ခင်နေရမမနဲ့အခုတက်ကုန်ယူပါတယ်ဟုတ်နေနေကုန်နေပါတယ်လို့ဒီတမဆိုင်ရတယ်လေတို့ပါပါဝင်ရချင်ပါတယ်နောက်ဆိုင်ခွဲနေကြတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်